ရှင်ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်းချောင်းတစေတစောင်းအပိုင်းတစေတရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်လောကမှာလူရယ်လို့ဖြစ်လာတယ်လူရယ်လို့သာပြောတာပါတရိษံလည်းတူတူပဲဖြစ်မှာပါပဲဖြစ်တော့ပါကိုကလူဘဝမှာရောက်နေတော့လူလို့ပဲပြောရမှာပေါ့လောကမှာလူလူရဲ့ဖြစ်လာတော့အရွယ်အသီးသီးကြုံနိုင်ရတဲ့အခါမှာဒီငယ်တဲ့အရွယ်တုန်းကကြုံခဲ့ရတဲ့အတွေ့အကြုံတွေဟာကြီးတဲ့အခါမှာတွေ့ကြုံရတဲ့အတွေ့အကြုံထက်ပိုမှတ်မိတယ်လို့ပဲပြောရမှာမသိဘူးဟိုကိုအတွေ့အကြုံနဲ့ကိုဆင်ញင်ပြီးပြောတာပေါ့လေဒါမှမဟုတ်ရင်နောက်တစ်မျိုးပြောပြန်ရင်လေငယ်တဲ့အရွယ်မှာတွေ့ကြုံလာတာကအများကြီးဒါမှကိုယ်စိတ်ထဲမှာထဲထဲဝင်ဝင်ထင်ထင်မြင်မြင်တတ်တတ်မှတ်မှတ်အဲ့လိုဖြစ်မိလို့ကိုပဲမှတ်မိတာတွေလည်းရှိတာလူကြီးကြတော့အရေးအရာတွေများတယ်တခုတည်းကိုထဲထဲဝင်ဝင်မှတ်မှတ်သာသာဖြစ်ခဲတယ်ဖြစ်ကြရင်လည်းမှတ်မိတာပေါ့လေအဲ့ဒါမှငယ်တဲ့အရွယ်မှာပုံမှတ်မိတယ်ကြီးတဲ့အရွယ်မှာပုံမှတ်မိတယ်ဆိုတာထက်ထဲထဲဝင်ဝင်ထင်ထင်မြင်မြင်မှတ်မှတ်သားသားဖြစ်မှလည်းမှတ်မိကြတာလို့အဲ့လိုလေးသဘောပေါက်မိတယ်အဲ့လိုတဦးနဲ့တဦးတယောက်နဲ့တယောက်အဲ့လိုမှတ်မိတဲ့ငယ်တုန်းကအရွယ်ကမှတ်မိကြပြန်တော့လေမှတ်မိပုံရင်မတူဦးနဲ့တူပါလေမှတ်မိပုံရင်မတူဦးနဲ့တူပါလေအင်းအင်ကြီးချင်းတူတယ်စွကြဲချင်းတူတယ်လုံကြီးချင်းတူတယ်လုံကြီးဆိုရင်လုံကြီးသားกว่าစွကြဲဆိုလဲစွကြဲသားกว่ามาအင်ကြီးဆိုလဲအင်ကြီးသားဒီဇိုင်းအယောင်အဆင်းတွေกว่ามาငငယ်အရွယ်ရစပြီးတော့ဘဝမှာမြင်ရတွေ့ရကြုံရတာဒီနဲ့ပတ်သက်ပြီးမှတ်သားတဲ့အခါမှာကြုံတာကိုပုံရိပ်ဖမ်းပြီးမှတ်သားတာရှိတယ်ဒီပုံရိပ်မမေ့တော့ဘူးအဲကိုယ်စိတ်ထဲမှာကိုယ်စိတ်ခံကိုကကိုယ်စိတ်ခံမှမူတည်ပြီးတော့ကိုကိုထင်လို့ထင်ပြီးမှတ်မိတာလည်းရှိတာ။သုံးတန်းလုံးကပါ။ကလေးအရွယ်တုန်းကပါသုံးတန်း။ထုံမမူလာတဲ့ညောင်မှာနေခဲ့တယ်။တဒန်းတဒန်းအလျောက်အတွေ့အကြုံတွေရှိခဲ့တာ။နှစ်တန်းနှစ်တန်းအလျောက်အတွေ့အကြုံတွေရှိခဲ့တာ။သုံးတန်းလည်းသုံးတန်းအလျောက်အတွေ့အကြုံရှိတာ။လေးတန်းလည်းလေးတန်းအလျောက်အတွေ့အကြုံရှိတာ။တဒန်းတဒန်းကိုတစ်နှစ်တစ်နှစ်အကြာကြီးနေရတာပဲ။တွေ့ရကြုံရတယ်အများကြီး။အဲ့ဒီထဲကမှမှတ်မှတ်သားသားဆိုတာစောစောကပြောခဲ့သလိုပေါ့ကလေးအရွယ်မှတ်မိတာနည်းလို့တခုတည်းကိုပိုမှတ်မိတာရှိသလိုထဲထဲဝင်ဝင်ထင်းထင်းမြင်းမြင်းမှတ်မှတ်သားသားရှိလို့စိတ်ပါလက်ပါမို့လို့မှတ်မိတာလည်းတစ်မျိုးကိုယ်စိတ်တတ်ပုံမူတည်ပြီးတော့မှတ်မိတာလည်းတစ်မျိုးရှိတာအဲသုံးတန်းလုံးကဆ iam ဆ iam ကြီးပေါ်ဒီကိုကသုံးတန်းအရွယ်ဆိုတော့ဘာရှိဦးမှာရှစ်နှစ်ပေါ့ဆ iam ကြီးပေါ့ဆ iam ကြီးဒါမှဆ iam ပါပဲခုလိုပြောတော့သုံးနှန်းတင်တဲ့ဆ iam ကငငယ်ပေါ့အဲအဲ့လိုပဲပြောရအောင်အဲဆ iam တွေ့တော့စိတ်ထဲမှာတနာတာလို့လို့မဖြစ်စေချင်တာလို့လို့ဆ iam ကိုမဖြစ်စေချင်သလိုကိုယ်လည်းမဖြစ်ချင်ဘာလို့များဖြစ်လာတာလဲအဲအဲ့ဒါကြီးစိတ်ထဲပေါ်ပေါ်လာခဏခဏပြောတယ်ဖုံဖုံလို့ငယ်ကလေးကမှတ်မှတ်သားသားဖြစ်မိတယ်စိတ်ကလည်းတဲခံစားမှုများတယ်လို့ပဲပြောမလားဘယ်လိုပြောရမှန်းတော့မသိအဲသုံးတန်းဆ iam ကလူလွတ်နဲ့တူပါတယ်အပြူကြီးဆ iam နဲ့တူပါတယ်တည်ဦးလေအဲ့တော့အဲ့လိုမျိုးတွေမသိဘူးအဲဆ iam ဘာမှာအမာရွတ်ရှိတယ်အမာရွတ်ဆိုတာဓာခုတ်ရလန်တို့ရဘာဓာရှာရအဲ့လိုမဟုတ်ဘူးတစ်ကိုင်းထိရအဲ့လိုမဟုတ်ဘူးဟိုပြာပြာလीအဲနီညူယောင်ပါခေါ်တယ်အဲ့ဒီအယောင်မျိုးပေါ့လေအဲ့ဒီအယောင်မျိုးပေါ့အမတ်ကြီးလို့ပြောမှလားဘာအဲ့လိုပေါ့လေအဲ့လိုအယောင်ကြီးပေါ့ကြည့်ပြီးဆရာမကိုတနာတယ်လို့ဩဒီအရွယ်ဒီလူကြီးနဲ့ဆိုဘယ်ဖြစ်ချင်ပါလဲတနကားထူထူလိမ့်ထိုင်တော်ရဲ့မနဲ့ဘလို့တနကားထူထူလိမ့်လာလားညနေကြတော့
ပါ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 ပြက်ပြက်ကလေးတွေကိုအော်ပြောစားသည်ပင်မန်းတာကိုဒီတန်းတန်းသုံးတန်းလေးတန်းနေသင်ရတာပင်မန်းတာအဲ့ဒါလေးမြင်ပြီးတော့ဆံမကိုဒီအမာယူကြည့်ဒီအမတ်ကြီးမရှိစေခြင်းပျောက်သွားရင်ဘယ်လိုလုပ်ရမလဲကိုလဲအဲ့လိုမျိုးမရှိခြင်းဘူးကိုလဲပဲမဖြစ်ခြင်းနောက်တက်မှဖြစ်လာတာလားငွေကလေးကဖြစ်လာတာလားအဲ့လိုကိုအဲ့ဒီအရွယ်ကမတွေးတတ်ဘူးအဲ့လိုကိုအဲ့ဒီအရွယ်ကဘဟုတုတ္တမရှိမသိဘူးဒါလည်းအိမ်မှာအလုပ်တစ်ခုလုပ်ပြီးမမေးမိပါဘူးမိပါတယ်။အဲဆရာမအမယူကြီးကနောက်မှဖြစ်တာလားဒီအမယူမျိုးဒီအမတ်ကြီးမျိုးကမွေးကလေးကဖြစ်တာလားဆိုခုတော့သိပြီပေါ့ဒါမွေးကလေးကပါလာတာပေါ့။အဲဒီတော့ဖြစ်မိတာကတော့ဆရာမတနာပါတယ်။ဆရာမမဖြစ်စေခြင်းဘူးအဲ့လိုစိတ်ဖြစ်တယ်။ကိုလည်းမဖြစ်ချင်။ဘာလို့များဒါကြီးဖြစ်တာပါလိမ့်ဆိုတာ။အဲ့ဒီစိတ်ပေါ်တယ်အဲ့ဒါတော့မွေးကလေးကဖြစ်တာလားကြီးမဖြစ်တာလားဘာဖြစ်လို့ဖြစ်တာလားတဲ့။ငါရောအဲ့ဒါကြီးဖြစ်မှလားဆိုတဲ့အဲ့ဒီဆိုရင်စိတ်ကနေပြီးတော့မဖြစ်စီခြင်းဘာလို့ဖြစ်တာလဲဒါကြီးငါဖြစ်ရောငါဘယ်လိုလုပ်မလဲမဖြစ်အောင်ဘယ်လိုလုပ်မလဲစိတ်ထဲဖြစ်မိတာအော်လောကမှာလူဆိုတာအသိဉာဏ်ရှိကြတဲ့သူတွေကြီးပဲအသိဉာဏ်ရှိနာတာနဲ့အမြမကောင်းတာဆိုမကြိုက်ကြကောင်းတာဆိုကြိုက်ကြမကောင်းချိုးကိုမကြိုက်ကြဘူးကောင်းချိုးကိုကြိုက်ကြတယ်ဒီနေရာမှာအသိဉာဏ်ရှိတာနဲ့အမြလို့ပြောတော့မကောင်းချိုးကြီးကိုမကြိုက်ဘူးမကောင်းချိုးဖြစ်မဲ့မကောင်းချောင်းကိုလည်းမကြိုက်ဘူးနှမျိုးကောင်းချိုးကြီးကိုကြိုက်တယ်အဲ့ဒီကောင်းချိုးရအောင်လုပ်ရမယ်ကောင်းချောင်းကိုလည်းကြိုက်တယ်အဲ့ဒီနေရာမှာအသိဉာဏ်ရှိလာတယ်ဆိုတာဟာမကောင်းချိုးဆိုးချိုးကြီးကိုမကြိုက်ရုံနဲ့အသိဉာဏ်မဟုတ်ဘူးကောင်းကျိုးကောင်းနာကြီးကိုကြိုက်ယုံနေလေအသိဉာဏ်မဟုတ်ဒါတော့မကောင်းနာကြုံရတာဘယ်သူမှကြုံရင်အသိဉာဏ်ရှိတဲ့လူလည်းမကြုံရင်ဘူးအသိဉာဏ်မရှိတဲ့လူလည်းမကြုံရင်ကောင်းကျိုးကြီးကိုကြုံရတယ်ဆုံရတယ်ကောင်းကျိုးရခြင်းနဲ့ကောင်းကျိုးချမ်းသာတွေလိုခြင်းနဲ့ကြိုက်တယ်ကောင်းကျိုးကိုကြိုက်ယုံနေတော့အသိဉာဏ်ရှိတယ်လို့ပြောမရအသိဉာဏ်ရှိတဲ့လူလည်းကောင်းနာကြိုက်တာပဲအသိဉာဏ်မရှိတဲ့လူလည်းကောင်းနာကြိုက်တာအသိဉာဏ်ဆိုတာကြတော့အသိဉာဏ်ရှိတဲ့သူဆိုတာကြတော့ဆိုးကြိုမကောင်းကြိုးကြီးကိုမကြိုက်ယုံနဲ့မပြီးဒီဆိုးကြိုမကောင်းကြိုးကြီးဟာဘယ်ကနေစဖြစ်တာလဲငါဖြစ်အောင်လုပ်ခဲ့လို့ဖြစ်တာဆိုရင်တော့အဲ့ဒါမျိုးဖြစ်အောင်မလုပ်ဖို့ပဲဆိုးကြိုမကောင်းကြိုးကြီးကိုဖြစ်စီတဲ့ဆိုးချောင်းမကောင်းချောင်းကိုမလုံမိဖို့မပြောမိဖို့စိတ်မကူးမိဖို့မလုံရမှာပါလားဒီမကောင်းချောင်းကြီးဆိုးချောင်းကြီးကိုမလုံရမှာပါလားမကောင်းချောင်းကြီးဆိုးချောင်းကြီးကိုမပြောရမှာပါလားမကောင်းကျိုးကြီးဆိုးကြောင်းကြီးကိုမစင်စားရမှာပါလားလို့အဲလိုအတိလေးရှိလာမှအဲ့ဒါကိုညံလို့အဲ့ဒါကိုအတိညံလို့မကောင်းကျိုးဆိုးကြောင်းကြီးကိုမကြိုက်ယုံနေရတော့အတိညံမဟုတ်ပါဘူးအတိညံရှိတယ်လို့လည်းမကြိုက်ဘူးမရှိတယ်လို့လည်းမကြိုက်ဘူးအဲ့ဒါနဲ့တော့ဝေခွဲလို့မရပိုင်းခြားလို့မရအဲ့လိုပဲကောင်းကျိုးချမ်းသာတာကြီးကိုကြိုက်ယုံမရအဲ့ဒီကောင်းကျိုးချမ်းသာတာတွေရအောင်ကောင်းကျောင်းတွေဘာတွေလုပ်ရမလဲကောင်းကျောင်းတွေဘာတွေပြောရမလဲကောင်းကြောင်းတွေဘာတွေစိတ်ကူးရမလဲအဲ့ဒါလေးသိရအဲ့ဒါမှအသိဉာဏ်လို့အခုမှဒီလိုပြောပြနေတာပါသာသနာပေါင်ရောက်မှဒီလိုပြောပြနေတာပါဘယ်အဲ့ဒီသုံးတန်းလုံးကဆိုဘယ်သိမှာကိုယ်စိတ်ခံစားချက်နဲ့ကိုဖြစ်တာကိုပြောတာဟင်းဒါကြီးလည်းမကောင်းဘူးဒါကြီးလည်းမကောင်းဘူးဒါကြီးလည်းမကောင်းဒါကြီးမဖြစ်ရင်ကောင်းမှာပဲထလောင်းနဲ့ပဲပြီးခဲ့တာဒါကြီးဘာလို့ဖြစ်တာလုံးနဲ့သိချာမသိဘူးအဲ့ဒီဖြစ်တဲ့အကြောင်းတွေလည်းဟေးဖြစ်အောင်ဆက်မလုပ်ဖို့ဆိုတာလည်းမသိဘူးပင်ကိုစိတ်ဓာတ်ကောင်းတဲ့အထဲမှာဘဟုတုတ္တအသိဉာဏ်နဲ့စဉ်းစားတဲ့အသိဉာဏ်နဲ့တကယ်သဘောပေါက်တဲ့အသိဉာဏ်နဲ့တိုးမလာရင်စိတ်ကောင်းဟာစိတ်ကောင်းလေးပဲရှိပါတယ်အသိဉာဏ်လေးကောင်းမှသာအသိဉာဏ်လေးရှိမှသာအဲ့ဒီစိတ်ကောင်းလေးဟာပို့ပြီးတော့ကောင်းတဲ့ကောင်းလာတာကောင်းတဲ့စိတ်ဖြစ်လာတဲ့မှန်တဲ့စိတ်ဖြစ်လာတဲ့မြင့်မြတ်တဲ့စိတ်ဖြစ်လာတယ်ဘဝဖြောင်းချောင်းတစ်စီတစ်ဆောင်လို့ပြောခဲ့သလိုပဲကိုယ့်ဘဝကိုဖြောင်းမှုဟာအသိဉာဏ်မှဖြောင်းလာတော့အသိဉာဏ်ရှိမှတာဖြောင်းဖြောင်းသွားနိုင်တယ်ဖြောင်းဖြောင်းလာနိုင်တယ်ဖြောင်းဖြောင်းလုံနိုင်တယ်ဖြောင်းဖြောင်းပြောနိုင်တယ်ဖြောင်းဖြောင်းစိတ်ကူးနိုင်တယ်ဖြောင်းဖြောင်းစားနိုင်တယ်ဒါမို့အသိဉာဏ်လေးကိုရှိစေချင်တာပါကလေးလေကလေးအသိဉာဏ်ပေါ့လူငယ်လူရွယ်လေလူငယ်လူရွယ်အသိဉာဏ်ပေါ့ကလေးအသိဉာဏ်မို့လို့နှိမ့်တယ်လို့ပြောတာမဟုတ်ဘူးလေတချို့အသက်ရွယ်ကြီးနေပြီမဲ့လို့လူငယ်အသိဉာဏ်လောက်တောင်သိမရှိတဲ့လူတွေလည်းရှိတာအဲ့လိုလည်းရှိတာဒါအထားပါသူများအပြစ်ပြောတဲ့ဘက်ရောက်သွားမှာကိုကိုကိုပြန်စဉ်းစားဖို့ဘာရောတိပြီလားကောင်းတာလေးလေးကြုံကဆုံကမှာပဲဆိုးတာလေးလေး
ကျုံကဆုံးသွားမှာပဲအဲဖုံဖုံတို့ဆိုရင်အဲ့ဒီအရွယ်တုန်းကအဲ့ဒီအရွယ်သုံးနှန်းအရွယ်တုန်းအင်္ဂါစည်းပွားဥစ္စာပြည့်စုံဖူးဖူးမုတ်ခံရတဲ့အရွယ်ပေါ့ရက်ွက်ကလည်းဖူးဖူးမုံတယ်တအိမ်လုံးကလည်းဖူးဖူးမုတ်ထားတယ်ကျောင်းမှလည်းဖူးဖူးမုတ်ခံရတယ်အဲဆရာဆရာမတွေကလည်းဖူးဖူးမုတ်ခံရတယ်မိသားစုအခြေအနေအတိုင်းဝိုင်းပေါ့အဲ့ဒီဖူးဖူးမုတ်ခံထားရလို့ကောင်းတာတွေကြုံလာတဲ့အတွက်ဆိုးတာကြုံတာနင်းနေတယ်ဒါပေမဲ့ဆရာမပါကအမတ်ကြီးကိုအမားယူကြီးကိုလေပင်ပက်တီရောက်တယ်လို့တူပါတယ်ခုထိဆရာမကြီးရှိသေးတယ်လို့တူတယ်အဲ့ဒါကိုကြည့်ပြီးတော့အော်ကိုမဖြစ်ချင်းအမားတော့ဆိုးကျိုးဆိုတာကမြင်တတ်ရင်ဆိုးကျိုးတွေအများကြီးပါဦးဇင်းတို့မျက်နာဦးဇင်းတို့ဥပဒိတွေ့ဘူးတဲ့သူတွေရှိတာသူများတွေလို့နှကောင်းမဖြောင်းဘူးနှကောင်းမချုံဘူးနှကောင်းမလုံးဘူးနှကောင်းပြားတယ်လမ်းဒါလည်းပဲကိုဖြစ်မှမဖြစ်ချင်းဘူးမဖြစ်ချင်းမဲနဲ့ဖြစ်ထားရပြီမဖြစ်ချင်းမဲနဲ့ဖြစ်ထားရအော်အသိဉာဏ်ရှိလာတော့မှလောကကြီးဆိုတာမဖြစ်ချင်မဲနဲ့လည်းဖြစ်တာတွေရှိတာပဲဖြစ်ချင်တာတွေဖြစ်တာလည်းရှိတာပဲမဖြစ်ချင်တာတွေမဖြစ်တာလည်းရှိတာပဲဖြစ်ချင်တာတွေဖြစ်တာလည်းရှိတာပဲလောကတဘာဝလို့ပြောပြီးမြင်အဲ့ဒီတဘာဝအကျိုးတရားတွေမှာအကြောင်းတရားတွေဆိုတာရှိတယ်အဲ့ဒီအကြောင်းတရားတွေကိုအ ਨੇ ဆုံးဒီအကျိုးကောင်းအောင်ဒီအကြောင်းကောင်းလေးလုပ်ဒီအကျိုးဆိုးတာရှောင်ကြီးဒီအကြောင်းဆိုးလေးကိုရှောင်လို့သိရင်ကိုအလွန်ကျေးဇူးများတကယ်တမ်းပြောရရင်ဗုဒ္ဓမြတ်စွာသာသနာတော်ရဲ့အဆုံးအမဒီမှာဗုဒ္ဓဘာသာဝင်သူတော်စင်ကြီးဆိုတာအဲ့ဒီအကြောင်းအကျိုးကိုနားလည်ဖို့အကျိုးကိုကြည့်ပြီးအကြောင်းကိုသိရတဲ့အကြောင်းကိုသိပြီးအကျိုးကိုမြင်ရတယ်ဒီလိုလေးသိဖို့ပါ။အိုးဘုန်းတော်ကြီးမြတ်စွာဘုရားနဲ့အရှင်သာရိပုတ္တမထေရမြတ်ကြီးအလောင်းတော်အရှင်မဟာမောဂ္ဂလံအလောင်းတော်မထေရမြတ်တို့တွေ့ကြပုံများစိတ်ဝင်စားစရာကောင်းပါတယ်။ဟိုပွဲကြည့်ရင်ကနေပြီးတော့အရှင်သာရိပုတ္တနဲ့အလောင်းတော်ဥပဒိတ်တာနဲ့ရှင်မမင်္ဂလနာအလောင်းတော်ကောဏိတာတို့တငယ်ချင်းနှစ်ယောက်သိသိပြပိုက်ကြီးစီရောက်သွားဟိုမှာတက်တဲ့ပညာတွေသင်ပြီးတော့အကုန်တက်ကုန်ဒါပေမဲ့သူတို့ကမအိုမနာမသိအမြဲနေရမျက်နှိပ်ပံကိုရှာတဲ့သူတော်ကောင်းတွေဆိုတော့အလောင်းလျာကြီးတွေဆိုတော့သိသိပြပိုက်ကြီးစီမှာဆရာအဖြစ်လက်ထောက်ဆရာအဖြစ်ခန့်မိပြီနေချင်းသိမရှိဘူးမြတ်တရားကိုလိုက်ရှာတယ်အဲ့ဒါဘုသူတော်တွေ့တော့ဆိုတော့အရှင်အတ္တသိမထေရမြတ်ကြီးနဲ့တွေ့တာပေါ့အရှင်အတ္တသိမထေရမြတ်ကြီးနဲ့တွေ့တော့ရှင်သာရိပုတ္တမထေရမြတ်ကြီးကနောက်ကလိုက်တာအဆုံးကကြွားလဲနောက်ကလိုက်အဲတရားမေးနောက်ဆုံးဆုံးဖုံးပေးပြုစုတွေပြုစုပြီးတော့မှလေအဲ့ဒါတရားမေးတော့ရေဓမ္မဟေတုပ္ပဘဝအစချီတဲ့ဂါထာတဝက်ကိုပဲဟောအဓိကတော့လောကမှာဖြစ်လာသမျှလောကမှာဖြစ်လာသမျှဒီဟာဖြစ်နေတာတွေမှန်သမျှဟာအဲ့ဒီအကျိုးတရားတွေမှန်သမျှဟာအကြောင်းတရားတွေရှိတယ်အကြောင်းမကင်းဘူးအကြောင်းရှိတာပဲအဲ့ဒီအကျိုးတရားမှန်သမျှဟာအကြောင်းရှိတယ်ကိုပြောပြီးယုံနဲ့အရှင်သာရိပုတ္တမထေရမြတ်ကြီးအလောင်းတော်ဥပဒိတ်တကြတော့ပညာဉာဏ်ဣတရရတဲ့ပုဂ္ဂိုလ်ကြီးဆိုတော့အကြောင်းအကျိုးကိုချက်ချင်းသိမြင်တာပေါ့အဲ့ဒီမှာထင်သောတာပန်ဖြစ်တာသောတာပန်မဖြစ်ခင်သူတော်ကောင်းဖြစ်ခြင်းရင်လည်းအကြောင်းအကျိုးကိုနားလည်ရတယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်လို့နားလည်ရတယ်ဆိုးတာလုပ်ရင်ဆိုးတာဖြစ်တယ်လို့နားလည်ရတယ်ကောင်းတာဖြစ်ခြင်းကောင်းတာလုပ်ဆိုးတာမဖြစ်ခြင်းဆိုးတာမလုပ်နဲ့နားလည်ရသောတာပန်ဖြစ်သွားတဲ့တရားတော်မြတ်ကြီးဟာအဲ့ဒီအကြောင်းအကျိုးကိုပဲအဓိကထားပြောပြတာဒီအကြောင်းအကျိုးဆိုတဲ့တရားဟာနော်လူတိုင်းလူတိုင်းသိသင့်တဲ့တရားလူတိုင်းလူတိုင်းနားလည်သင့်တဲ့တရားဘုံဘုံအကြောင်းအကျိုးနားမလဲတော့အိုးဆရာမကြည့်ပြီးစိတ်ပူလိုက်ရတာတနာလိုက်ရတာလေအဆရာမကတော့သူ့ဟာသူ့အကြောင်းအကျိုးနားလည်ရှာလားမသူနေနိုင်လေနားလည်သည်ဖြစ်စေနားမလည်သည်ဖြစ်စေဒီအမတ်ကြီးကတော့ရှိနေပြီပဲဒီအမတ်ဟာသူလှုပ်လို့ဖြစ်တဲ့အမတ်မဟုတ်ဘူးတဲ့ငယ်ကလေးကပါလာအရင်ဘဝဘဝကလုတ်ခဲ့တဲ့ကံနေကြောင့်နေမှာပေါ့ဒါဗုဒ္ဓဘာသာဝင်တွေအတွက်ပြောတာဘလောက်ထိအကြောင်းအကျိုးကိုနားလည်သင့်လဲဆိုဒီအကျိုးဟာတကယ်လို့မြတ်ဆိုးလို့ကစားလို့မျက်နှာမှာတခုခုဖြစ်လို့ဒီခိဒီခါလို့လှခြင်းပခြင်းလို့မဟုတ်တရုပ်ဆေးတွေလိမ့်လိုက်လို့မျက်နှာမှာအမာရွတ်တွေဖြစ်ဘာတွေဖြစ်သွားရင်အဲ့ဒါကိုမိုက်လို့ကိုအားလို့ကိုလောဘဖြစ်လို့ကိုနားမလည်လို့အဲ့ဒါကြောင့်မို့ဖြစ်ရတဲ့အကျိုးတရားလက်တွေ့ကိုအသိဉာဏ်နဲ့လို့ဖြစ်တဲ့အကျိုးတရားဆရာမမျက်နာကြည့်ပြီးတော့ငယ်တုန်းကဖြစ်တဲ့စိတ်မျိုးအခုမဖြစ်တော့ဘူး။အော်အရင်တုန်းကမတိတုန်းကပြုတ်ခဲ့တဲ့ဟာတွေကဒီဘဝထိလိုက်လာပါလား။အော်ဒီအကြောင်းကြောင့်ဒီအကျိုးတွေဖြစ်တာ ਨੇ တူတယ်လို့ဖြစ်လာတာ။ဒီဘဝမှာလောဘကြောင့်ဖြစ်တဲ့အမာယုတ်အမှတ်မဟုတ်တော့။ဒေါသကြောင့်ဖြစ်တဲ့အမာယုတ်အမှတ်မဟုတ်တော့။မောဟကြောင့်ဖြစ်တဲ့အမာယုတ်အမှတ်မဟုတ်တော့။အမှန်ကတော့လူတွေဟာဘဝမှာလीအရင်အရင်မတိတုန်းကဘဝတန်ត្រာမှာပြုတ်ခဲ့တာတွေကြောင့်ကြုံရတဲ့ဆိုးကျိုးဆိုတာကိုကျုံနာကိုခံနိုင်လိုက်ပေါ့ဒီဘဝမှာပဲလောဘဒေါသမောဟတွေကြောင့်အသိဉာဏ်လဲလွန်လို့ကိုယ့်မျက်နာကိုအမာရွတ်ထင်အောင်ထပ်မလုပ်ကြဖို့ပဲအရေးကြီးတာခက်တာက
မျက်နာနေမဟုတ်ဘူးနှစ်ဖူးပါကိုအမာရွတ်ထည့်အောင်လောက်ကြတာများတယ်လောကမှာလောဘနဲ့စိဝါရှာလောက်ကိုင်းစားတောက်နေတာဒီလောဘဒေါသမောဟနဲ့အတိညာနေပြီးစိဝါရှာလောက်ကိုင်းစားတောက်နေတာဒီဟာကိုမသိလို့သာကိုနှစ်ဖူးမှာပဂရိအမာရွတ်မရှိပေမဲ့လို့ဘေးရသူတော်ကောင်းတွေကြည့်ရင်ကိုနှစ်ဖူးမှာအမာရွတ်ကြီးကိုထင်းလို့ဘေးရသူတော်ကောင်းတွေကြည့်ရင်အမာရွတ်ကိုထင်းလို့ကိုမျက်နာမှာကိုဟာကိုအမာရွတ်မမြင်ပေမဲ့လို့ဘေးရသူတော်ကောင်းတွေကြည့်ရင်အမာရွတ်ကြီးကိုထင်းလို့အဲ့ဒါအကျိုးတွေပဲအကုသိုလ်လုပ်လို့ဆိုးကျိုးတွေဖြစ်နေတာပဲဆိုးကျိုးဆိုတာအဆင်မပြေတာကိုဆိုးကျိုးပြောတာမဟုတ်ဘူးကိုသီလမရှိရင်ကိုသမာဓိမရှိရင်ကိုပညာမရှိရင်ကိုကုသိုလ်ကောင်းမှုမရှိရင်ကိုစိတ်ကောင်းမရှိရင်ဆိုးကျိုးတွေများလိုက်တာပြောမနေပါနဲ့တော့လောကလက်မခံဘူးလေလောကမချစ်မခင်ဘူးလေလောကကယုံမုန်းတယ်လေလောကကနေရမပေးဘူးလေအဲလောကကစသည်အားဖြင့်အဲ့ဒီပဂတိအမာရွတ်တဲ့ပညာရှိသူတော်ကောင်းတွေမြင်တဲ့အမာယုမျိုးအမတ်မျိုးကိုယ့်မျက်နှာမှာမပေါ်ဖို့အရေးကြီးတယ်ကို့ဘဝမှာမပေါ်ဖို့အရေးကြီးတယ်အဲ့ဒါအကြောင်းအကျိုးကိုနားလည်မှအဲ့ဒါလိုမျိုးသိုးတဲ့အမာယုတွေကို့ဘဝမှာမထင်ပါသိုးတဲ့အမတ်တွေကို့ဘဝမှာမထင်ပါဒီအကြောင်းအကျိုးတရားဟာအရှင်သာရိပုတ္တမထေရမြတ်ကြီးကသောတာပန်ဖြစ်ပြီးတော့အတူနေတဲ့ကောလိတရှင်မမောက္ကလမထေရမြတ်ကြီးစီပြန်သွားအလောင်းတော်စီပြန်သွားမရှိရင်ငါရှင်ရဲ့အိန္ဒြေရကြည်လို့ပါလားတရားထုရလာတယ် ਨੇ တူတယ်လို့ဟိုကမေးတော့မှအေးဟုတ်တယ်ဆိုပြီးပြောပြတာဒီတရားပဲပြန်ခေါ်တာပဲလောကမှာဖြစ်နေသမျှအကျိုးတရားတွေအကုန်လုံးဟာအကြောင်းကြောင့်ဖြစ်တာကြီးပဲအကြောင်းမရှိတာမဖြစ်ရှိဘူးအကြောင်းတရားဆိုတာရှိတယ်လို့ခေါ်လိုက်တော့အန့်စရာကောင်းတာဒီအကြောင်းအကျိုးနားလည်တဲ့အသိဉာဏ်တရားဟာရှင်မောက္ကလံအလောင်းတော်ကောလိတလည်းပဲသောတာပန်ဖြစ်သွားတာအရိယာဖြစ်သွားတာမြင့်မြတ်တဲ့စိတ်ဓာတ်တွေဖြစ်သွားတာအရာကြောင့်မဖြစ်စီခြင်းနာကလေးပဲမိမိရောဒီတရားစကားကိုနားထောင်နေတဲ့သူတွေရောဩအကြောင်းအကျိုးကိုနားလည်ပါကြုံလာခဲ့ရတဲ့ဆိုးကျိုးတွေဟာကို့အကြောင်းဆိုးခဲ့လို့ဆုံလာခဲ့ရတဲ့ကောင်းကျိုးတွေဟာကို့ကောင်းကြောင်းတွေကောင်းခဲ့လို့ပဂတိအမာရွတ်အမတ်ပါရာမျိုးဟာမတိလို့ထားခဲ့တော့အခုလည်းပဲအခုအချိန်နားမထောင်ခင်အချိန်နားထောင်ပြီးတဲ့အချိန်နဲ့ပြောင်းလိုက်ကြပါတော့အရင်တုန်းကလောဘဒေါသမောဟနဲ့အတိညာနေပြီးမတိလို့လုတ်ခဲ့တဲ့အမာရွတ်တွေရှိရင်မတတ်နိုင်တော့ဘူးတရားရှိလျှောက်အတိညာမဲ့အတိညာနေပြီးတော့လောဘဒေါသမောဟတွေနဲ့ကိုယ်မျက်နာကိုယ်နှစ်ဖူးကိုပညာရှိသူတော်ကောင်းတွေကြီးတိုင်းကြီးတိုင်းအမာယူကြီးနဲ့ပါလားတော်တော်ရုပ်ဆိုးတဲ့ကောင်းကြီးပဲတော်တော်ရုပ်ဆိုးတဲ့ကောင်းမကြီးပဲကောင်းမလေးပဲတော်တော်ရုပ်ဆိုးတဲ့သူတွေပဲလို့ပညာရှိသူတော်ကောင်းတွေမမြင်အောင်အကြောင်းအကျိုးသဘောကိုနားလည်ပြီးတော့ကောင်းတာတွေလုပ်ကြပါကောင်းတာတွေပြောကြပါကောင်းတာတွေစိတ်ကူးကြပါမကောင်းတာဆိုလှုပ်လဲမလှုပ်ပြောလဲမပြောစိတ်လဲမကူတော့ဘဲနဲ့အမာယုဆိုးကျိုးတွေအမတ်ဆိုးကျိုးတွေမိမိတို့ဘဝမှာကင်းပြောင်းပြီးတော့ကြည်လင်တန်ရှင်းတဲ့မျက်နာနဲ့အများကြည့်ချင်းတွေ့ချင်းနဲ့သီလသမာဓိပညာရဲ့ပုံရိပ်ဖော်နေတဲ့သူတော်ကောင်းတွေဖြည့်ပြီးတော့သီလပြည့်စုံသမာဓိပြည့်စုံပညာပြည့်စုံပြီးကောင်းကျိုးချမ်းသာတွေစံစားခံစားနိဗ္ဗာန်တိုင်ထိစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း